တိုင်းထောင်ချီရဲ့ကုန်ကြခံပြီးတော့စားလုပ်ထားတဲ့နေစရာအိမ်ရှိပေမဲ့နေစဉ်စားသောက်ဆေးအတွက်အဆင်မပြေဖြစ်နေတာကြောင့် တရက်ကိုတပေါင်းခွဲနဲ့ပယံဝင်လုံးနေရတဲ့ဆိုတဲ့တရုပ်ဆောင်မင်းကြီးမင်္ဂလာပါပိတ်သက်ကြီးစပုတ်ဆိုင်ရန်တရုပ်ဆောင်တရားဦးနေနဲ့ပိတ်သက်တွေကသိရှိထားတဲ့တရုပ်ဆောင်မင်းကြီးကတော့နောက်ပိုင်းမှာဇာညွန်ရင်းစရာတရားဦးနေနဲ့ဉာဏ်ရောကမှာရပ်တည်ခဲ့သူဖြစ်ပါတယ် အနုပညာအလုပ်တွေကောင်းခဲ့စေနှုန်းကဆွေမိဆောင်မိထားတဲ့ငွေလေးနဲ့အိမ်ဝိုင်းတဝိုင်းဝယ်ပြီးတော့တင်းထောင်ချီအကုန်ကြခံကတိုင်းအကြီးကြီးစောက်ခဲ့ပေမဲ့အခုလက်ရှိမှာတော့အနုပညာအလုပ်တွေကနေပါသွားခဲ့ပြီးစာဝင်းနေရေးအတွက်အဆင်မပြေတော့တာကြောင့်ပညာဝင်လုံးနေရတယ်လို့သိရပါတယ်။တရုပ်ဆောင်မင်းကြီးက တိုက်ကြည့်ရှိပေမဲ့အိမ်နာဝစီတယောက်အနေနဲ့ဝင်ဝင်မရှိတော့အိမ်မှာနေရတာတင်ငယ်လာလို့ပညာဝင်လုံးနေတာပါဆိုပြီးတော့ပြောဆိုထားတာလည်းဖြစ်ပါတယ် တယောက်ဆောင်မင်းကြီးကတိုက်အိမ်ကြီးကလည်းရောင်းစားလို့မရဘူးလေစုဆောင်ထားတဲ့ငွေတွေကလည်းတိုက်ဆောက်လိုက်တော့အကုန်ကုန်သွားပြီအချင်းကလည်းဒီလောက်အထိမတွေးထားဘူးအချင်းတွေကပုံမှန်လည်းပန်းနေမယ်လို့ပဲတွေးထားခဲ့ပေမဲ့အခုချိန်မှာစကားရိုက်လဲမငါကြတဲ့အပြင်ဇာညွန်လေးတွေလည်းရေးထားတာရှိပေမဲ့ဘယ်သူမှမဝယ်ကြတော့မရောင်းရပါဘူးလို့လည်းပြောလာခဲ့ပါတယ်ဒါကြောင့်ပယံလုံးနေရတာပါဒီအလုံးလုံးရတာလည်းမချက
ာဖြေချားသွားတာလည်းဖြစ်ပါတယ်ပြောဆောင်မင်းကြီးကတော့အခုလိုအတင်းပြီးတော့ဖြေချနေရပါမယ်။သူကိုယ်သူဝမ်းနေနေမိတဲ့ထင်ပါရဲ့။မျက်ရည်လေးတွေတော့ဝဲနေရှာတာကြောင့်ပရိသတ်တွေကတော့စိတ်မကောင်းဖြစ်နေကြရပါတယ်။ပြောဆောင်မင်းကြီးကတိန်ထောင်ချီတန်းနဲ့တိုင်းနေနေရပါမယ်။မိသားစုဝမ်းရည်အတွက်ရက်ွက်ထဲမှာပယံလုံးနေတာတနေ့ကို1000ခွဲရတယ်။သူများတွေကတိုက်ကြီးနဲ့နေပြီးတော့ကလေးတွေကိုတင်းတင်းတဲတဲထားနိုင်တယ်လို့ပဲထင်နေကြတယ်။ဒါပေမဲ့စုထားသမျှပတ်စံတွေအကုန်လုံးကအင်းဆောက်တဲတဲကိုဝင်သွားခဲ့ပြီးမို့အခုလက်ရှိဝင်ဝင်မရှိတဲ့အချိန်မျိုးမှာရရလောက်ကိုဝင်လုံနေတာပါဆိုပြီးတော့လည်းပြောဆိုထားတာပဲဖြစ်ပါတယ်။